ချမ်းသာချင်းရောင်ဆောင်ရင်မွဲတော့တူကျွန်တော်မရင်ချက်သေးခင်တုန်းကချမ်းသာချင်းရောင်ဆောင်ခဲ့ဖို့တယ်အဲ့လိုနေရတာတော်တော်ကြီးကိုပင်ပန်းပါတယ်အတိကလူဝင်ဆန့်ချင်တာကိုတိုင်ကပါကောင်မှမဟုတ်တော့လူတွေအရေးပေးလာအောင်ချမ်းသာချင်းရောင်ဆောင်ရတာပေါ့လူတွေတဘာဝကလည်းချမ်းသာမှလူရဝင်တွင်းတာကိုအတိုင်းဝိုင်းတစ်ခုထဲမှာလူဝင်ဆန့်ချင်ခဲ့ဖို့တော့အဲ့လိုဟန်ဆောင်ခဲ့ဖို့တယ်ကားအကောင်းစားမဟုတ်တော့တူတန်တစီလိုတယ်နိုင်ကောင်းကောင်းတစ်လုံးလိုတယ်ဖိုင်းတိုင်းနင်းတွေမှာစားပြနိုင်ဖို့လိုတယ်တူတန်အဝတ်စားကစားလို့တခြားအများကြီးမှအများကြီးလိုတာပါတချို့ချမ်းသာပြီးသားလူတွေအတွက်ဒါတွေကစေးမှကြက်တုန်နေဝယ်တယ်လို့မထူးဆန်းပေမဲ့ကိုတွေလိုဟိုမရောက်ဒီမရောက်တွေအတွက်ကြတော့တစ်ခါရှင်းရရင်နှင့်ခနဲကုန်ပါလေနှင့်နေလဲပြုံးလေးပေါ့ရင်ထဲမှာပဲနှင့်အပြင်မှာတော့အပြုံးမပြတ်ဘူးလူဝင်ဆန့်ချင်တာကိုကြိတ်ခံရတာပေါ့စဉ်းစားကြည့်တိမ်ပေါင်းတတိန်ချမ်းသာပြီးလုပ်ငန်းတစ်ခုလေပတ်နေတဲ့လူအတွက်ညစာတတိန်တန်ကပြဿနာမရှိဘူးငါးတိန်တန်လည်းပြဿနာမရှိဘူးတလတိန်90ပဲဝင်တဲ့တွေ့အတွက်ကြတညတတိန်ကတတိနဲ့ကုန်တာနော်ကားပြင်ဆင်စရိတ်စီဖို့ကအစချမ်းသာတဲ့ထင်ခံချင်တာကိုကုန်တာပေါ့ချမ်းသာတဲ့ထင်ခံရဖို့လူရဝင်ဖို့ငွေရတော်ကုန်ပါတယ်ဘယ်တော့မှလူရဝင်ချင်းစိတ်ရက်သွားလဲဆိုတော့မွဲမရက်သွားတာပါခမည်းမွဲပြီဆိုစိတ်တက်မကြနဲ့မွဲမလုပ်ခဲ့တဲ့အမားတွေပြန်မြင်တာမွဲမမိတ်ဆွေကောင်းတွေရလာတာမွဲမအမျိုးတွေအကြောင်းတီးရတာမွဲမတိလာရတာတွေအများကြီးပဲမွဲတာမွဲမကြောက်ပါနဲ့မွဲပြီးတာတောင်နှောင်တမရအမားတွေကမမြင်တော့မွဲတာရှည်ပြီးတာမှတ်ပြီးတော့ကိုမျိုးဆက်ပါမွဲကုန်ရောမတိချင်းများစွာထဲမှာကိုယ့်အကိုမတိတာအဆိုးဆုံးပဲကျွန်တော်လဲမွဲတုံးခဏလေးမှာဘဝရအကောင်းဆုံးတင်ခန်းစာတွေမိတ်ဆွေတွေရလိုက်တယ်အဲ့ဒီတန်ဖိုးတွေကမမွဲဖူးတဲ့တူတွေမရဘူးမွဲပြီးနောက်ပိုင်းငွေတန်ဖိုးနဲ့မိတ်ဆွေတန်ဖိုးကိုတိလာတော့ဟာမဆောင်ဖြစ်တော့ဘူးမရှိရင်မရှိဘူးရှိရင်ရှိတယ်ကိုယ့်အတော့အောင်ဆောင်တွေထက်ကိုတန်ဖိုးရှိအောင်နေလိုက်တယ်အခုလဲမချမ်းသာပါဘူးဒါပေမဲ့တန်ဖိုးရှိတယ်ငွေစင်မပြေလို့အခုစိုက်ကားထွက်နေရင်လေတန်ဖိုးကလျှော့မသွားဘူးဘယ်ရာမှာမှဟာမဆောင်ချင်တော့ဘူးပင်ပန်းလို့လိန်နေရတာဟန်ဆောင်နေရတာစိတ်ရောလူပါပင်ပန်းတယ်မွဲပြီးနောက်ပိုင်းပွင့်လင်းပဲနေဖြစ်တယ်တအားပေါ်ပါတယ်မရှိရင်မရှိဘူးမဝယ်နိုင်ဘူးမစားနိုင်မစားနိုင်ဘူးကိုကမချမ်းသာရင်မချမ်းသာဘူးတတ်နိုင်ရင်တတ်နိုင်တယ်ဘယ်လောက်အေးချမ်းလဲအဲ့ဒီတော့ဟာမဆောင်ပါနဲ့အရန်ပင်ပန်းပါလေကိုတွေ့မို့လို့ကိုပင်ပန်းခဲ့တယ်လို့မပင်ပန်းစေချင်လို့ချစ်လို့ပြောပြတာပါချမ်းသာချင်းရောင်ဆောင်ရင်းနဲ့မွဲဖူးတဲ့ကျွန်တော်